ျမရွှေကုံမီဒီယာကနေနိုင်ငံတကာသတင်းဖြစ်တဲ့လောင်စာဆီဈေးနှုန်းမြင့်မားနေခြင်းကြောင့်အမေရိကန်တွင်ဓာတ်ဆီခိုးယိုမှုများဖြစ်ပွားလျက်ရှိတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အမေရိကန်နိုင်ငံတွင်ဓာတ်ဆီဈေးနှုန်းမြင့်တက်နေပြီးဓာတ်ဆီခိုးယိုမှုများမကြာခဏဖြစ်ပွားလျက်ရှိကြောင်းသိရပါတယ်။ကားရောင်းဝယ်သူများနဲ့ဓာတ်ဆီဆိုင်အများပြားသမဂအချို့သောကိုယ်ပိုင်ကားများလည်းဓာတ်ဆီခိုးယိုခံနေရကြောင်းသိရပါတယ်။အမေရိကန်နိုင်ငံမြောက်ပိုင်းဝါရှင်တန်ပြည်နယ်မှတောင်ပိုင်းဂျော်ဂျီယာပြည်နယ်အထိဓာတ်ဆီခိုးယိုမှုအဖြစ်များနေသည်မှာအစမ်းမဟုတ်တော့ကြောင်းနဲ့ခိုးယိုသူများဟာနီးမြှုပ်ဆုံးဖြင့်ပြမှုကျူးလွန်ကခိုးယိုခံရသူများဒုက္ခရောက်ခဲ့ကြောင်း CNN သတင်းဌာနရဲ့မတ်လ22ရက်ထုတ်ပြန်သောသတင်းတွင်ဖော်ပြထားပါတယ်။လွန်ခဲ့တဲ့လအနေငယ်တွင်တက္ကသိုလ်ပြည်နယ်တန်ကန်ဗီရှိဓာတ်ဆီဆိုင်မှဒေါ်လာ 18,000 ခန့်တန်မှုရှိဓာတ်ဆီများခိုးယိုခံခဲ့ရပါတယ်။ဓာတ်ဆီဆိုင်ပန်းရှင်က၎င်းဓာတ်ဆီခိုးသူများဟာစိုက်တွင်းရှိဆက်ကရီယာများကိုကြွားကြံ့ကြွခြင်းအသုံးပြုတတ်ပြီးလောက်စာပတ်နဲ့ဆက်အစိပ်ပိုင်းပစ္စည်းများကိုဖြုတ်တက်တဲ့အပြင်စနစ်လေးဟောင်မှုများကိုလည်းအသုံးချတတ်ကြောင်းပြောကြားခဲ့ပါတယ်။ရဲတပ်ဖွဲ့က၎င်းအမှုကိုစုံစမ်းစစ်ဆေးလျက်ရှိကြောင်းသိရပါတယ်။တက္ကသိုလ်ပြည်နယ်ဟူစတန်မြို့မှာဓာတ်ဆီဆိုင်ပန်းရှင်တဦးက၎င်းဆိုင်တွင်၃ရက်အတွင်းဓာတ်ဆီကလန်1000ခိုးယူခံရကြောင်းပြောကြားခဲ့ပါတယ်။မြောက်ကာရိုလိုင်းနားရှိဓာတ်ဆီဆိုင်တစ်ဆိုင်တွင်တကောအုပ်စုတစုဟာငွေပေးစည်စနစ်ကိုဖျက်ဆီးတဲ့ဆက်ပစ္စည်းတစ်ခုကိုအသုံးပြုက45မိနစ်အတွင်းဓာတ်ဆီကလန်400နီးပါးကိုခိုးယူသွားခဲ့ကြောင်းသိရပါတယ်။ကိုပိုင်ကားများလည်းအလားတူကိစ္စများကြုံတွေ့နေရကြောင်းသိရပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းဒီဗာတာတွင်တန်တရားရှိသူ2ဦးကနေခင်းမှာပင်ရထားသောကားတစ်စီးရဲ့စီတိုင်းကိုဖောက်ထွင်းကစီခိုးယူခဲ့ကြောင်းနဲ့အခင်းဖြစ်ပွားချိန်တွင်ပါရှင်ကကားရင်းနေရှိနေကြောင်းသိရပါတယ်။ပစိဖိနီယန်တွင်ဓာတ်ဆီခိုးယူသူများကဖောက်ဆက်နဲ့ပုံကိုယူကကားတစ်စီးရဲ့စီခိုးယူခဲ့ကြောင်းနေအိတ်တိန်ရဲ့လုံခြုံရေးကင်မရာမှရေကူးထားနိုင်ခဲ့ပါတယ်။မကြာသေးမီကအမေရိကန်နိုင်ငံပြည်မြစီစင်းနှုန်းဟာတကာလန်လျင်ဒေါ်လာ 4.33 အထိရောက်ခဲ့ပြီးမတ်လ22ရက်တွင်တကာလန်လျင်ဒေါ်လာ 4.24 ဖြင့်မြန်မာနေဆဲဖြစ်ရာအရင်းနှစ်တကာလန်ဒေါ်လာ 2.86 နဲ့နိုင်ရွှေမာကလက်ရှိအမေရိကန်တွင်ပြည်မြစီစင်းနှုန်းဟာ50ရာခိုင်နှုန်းကျော်အထိမြင့်တက်နေကြောင်းအမေရိကန်မော်တော်ယာဉ်အသင်း AAA မှထုတ်ပြန်တဲ့အချက်အလက်များအရသိရကြောင်းစင်ဝါသတင်းဌာနကဖော်ပြထားပါတယ်ရှင်။